เมนามิเปมามินดูอิวิเสนอุไคปูโซอตุโกขันยุโรมุไดดาโตตะมันตะมุฑฑะตะมะผ่องมะเปียงเตยามุญญังภิงาตัญญียะตะมะลงสงเตยาบุงโกอกุอสินติเมนโดมุโดเมสวะพะยาบะกะวะโตกุโรโกปะนิระโกอะปิสงโดมุโดเมสวะพะยา ตัตตลุณะเปมาตัตตวะรุอิเสยาตสุอิเสผิดโดมุโดเมสวะพะยาพุทโธติสสาลิบะเมตตยาโกปัญชาเถนเถนติเมนโดมุโดเมสวะพะยาติสสาลีอินโกไรมีฤยมะภิญวินุยตะบิฤยโกแลติเสโดมุโดเมสวะพะยาวะกะวะไอตริยาสัตติบงฉ่องลีเน สงฆีปิวาโรมุโดเมสวะพะยากุโรเมอิสิทธิ์โตโกสุไปไนนิโรมุจีดีหุโตไอตริยะบงโดมะโพไนบังกุรันโตโลกุตระเตยาดีหุโตธัมมะบงโดหุไตมันซวาต้องปะโตโลกะฤญปัญญาจ่อซอจีดีหุโตยัตตะบงโดเอกาจิงเงติเตปิภูอชุระสะตัปเปโรมุจีดีหุโตตีรีบงโด อโลรอชีไรมะไซขณะปิสีปิสงรมุเจดีหุโตกามะบงโดอรหัตตมัญญังตัพพิญญุตัญญันไตอองยะสีหน่ายติจั่งไขจีมาโตวริยะโรดีหุโตปัญญาตะบงโดกุณโณกุปานิระโกบงโดฉอกปานิปิสงรมุโตเมสวะพะยาติเกงกุโรเมจิอาอิมังปุพพาวะปัมมิโสงดุภิญดีมะ นิพพานโหยิมั่นล้วยปูเสมะสักกะหลุตังปูโซจะบากุอิอะศีมะยะพะยาอิมินะกามินาปุญญีนะยะนี้ยะคุสักกะหลุตังปูโซยะโตอะจูอาจองพะยาตะบี้รอตะบี้รอมาปองดุติปะริตันเนนิจินเสยอูจินเสยนาจินเสยเตจินเสยอะปองดุอิเกยากุยาญญะยะภิโต พระอเมสงยรณาเตยอเมสงยรณาตังฆาอเมสงยรณายรณาตุบะอุทัยทาฤยตีละกงตมาริกงปัญญากงธรรมกงโดภิญปิสงโนมุโดอนันตจีสุรศีลเสียรศีลทุกญาติยาชิโคภูโซภูเมมาเลยอกระโดจะยาอองเคเหมีย สีจำมาสีจำนะอยู่ลุยอาสันดาปิวะสีจองกองมุมิงลาผิดบาสีอะลุงาพะยะยะสงเยรณะเตยะยะสงเยรณะอังกะยะสงเยรณะอีเยรณะเมตตุมาดูอา
ယောတိမြတ်နုနှစ်စုမိုးရေရှိကိုပူဆောင်ဖူးမြောင်းမှန်လေးရောသရောကြသောတကိစ္ဆာဂါရဝပနာမကုသစေရနာဖြာပြတို့ချောင်းရှင်ိခါမစာရိတ္တရှိခြင်းဇမ္မာခြင်းခွန်အဘလပြဝခြင်းအပညာကြည်ခြင်းစာရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတို့၏ခြင်းတရားကိုကြံကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ ဓမ္မန္တရဏံဂိစ္ဆာမိ Dadiyambi Bodhantaranangi Sami, Dadiyambi Dhammantaranangi Sami, Dadiyambi Tangantaranangi Sami. Dadiyambi Bodhantaranangi Tamanagadam Ubodhata Dilandaman Darugan Gatwa Apamadi Natampadita
ဒီနေ့ကျွန်တော်တို့အားလုံးကိုကောင်းကျိုးပေးပါစေ။ကောင်းစားတဲ့ကရေထောင်း360ကိုနှစ်ဒေါ်သရင်လက်ပြီးကျော်9ရက်2019ခုနှစ်ဒေါ်သရင်လက်ပြီးကျော်9ရက်2019ခုနှစ်စတေမာလ၂၀ရက်တောကြနေ့မန္တလေးနေ့ဒေသကြီးပြည်ဦးနှင့်ခရိုင်ပြည်ဦးနှင့်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မတပ္ပဓမ္မယောကျောင်းတော်ကြီးတွင်ဆင်းကျမပြုလုပ်အပ်သည်။ ဝါတွင်ကာလဓမ္မပူဇာထုဓမ္မသဘင်ခန္ဓာ၌မန္တိတ္တိတ္တကြီးဝံတွင်မြို့နယ်တဲစုခြေရွာမัจကြီးမြေ၄၄နှစ်ပြည့်မွေးနေ့အမှတ်တရအဝဒဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့၏အမှတ်တရစကားအများအပိုင်း165တရားဒေသနာတော် ဒီနေ့ညတော်သည်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျဖဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂထာကိုယေရှုပူဇော်ခြင်းဖြင့်စတင်ကြရအောင်။ယောဂပကောတိဟိပိယမမိယံကာလံကရုဏတော်တိတုကရာတိ ခေရံကတောလောကဟိတယာနာထောနမောမာကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတကုန်ပုံခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည် ကမ္ဘာကိုတိဟိပိဂရေကဝအရေအတွက်သင်ချတို့ဖြင့်တော်လဲအပ္ပမေယံရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလံလေးအသင်ချေသိနေကဝရှိကြသောကာလပတ်လိုလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိတကယ်ရဏီဥစ္စာအသက်ချက်လဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွေညင်းကြီးဟုကြည်တိထဝေငါသည်အစုအလုံးခဲရင်တော်မူရောကိုကရုဏတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပေမန်းခြင်းတို့ကတော်ဝတ္တနာချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်။ မဟာကရုဏိကတ္တတဝမြရင်ဝေသာကေသူတနာချိခေမဂရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောက်မှန်ကိုလျော်၏ ကရောယောကျိုးရှိခိုးခြင်းသည်အတုပဲဝတုစင်စစ်မသွေဖြစ်ပါစေတည်း။မထေမြတ်တို့၏အမှတ်တရစကားအပြားအပိုင်း165ဒီနေ့ ရန်တာပုဂ္ဂိုလ်မြတ်ဖြစ်တဲ့တေလကာဏိမထေမြတ်ရဲ့မှတ်တရားစကားကိုနာယူမှတ်သားကြမှာဖြစ်တယ်။ဒီအမည်နာမကတော့အဗဒံဆန်းနေတဲ့အမည်နာမဖြစ်တယ်ပေါ့။တေလကာဏိတေလကာဏိတခြားနေရာတွေမှာလည်းဒီအမည်သိပ်ပြီးတော့မတွေ့ရအောင် အဲ့ဒီတေလကာဏိတို့အမည်ရှိတဲ့မထေမြတ်ရဲ့စာကြောင်းကိုအနည်းငယ်ပြောအောင်မယ်ဆိုရင်သူဟာသမန်လူသားတယောက်ပဲသို့သောအခုလိုဘဝတစ်ခုကြုံတွေ့တဲ့အခါမှာအဓိကာရလို့ဆိုတဲ့ထူးမြတ်တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတယ်ထူးမြတ်တဲ့ကုသိုလ်ကောင်းမှုဆိုတာ ဖရာတရားတန်ခါနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်ကြတာပေါ့ဒီနေ့ခေတ်မှာလဲမြန်မာနိုင်ငံဘုရားဝါဒဝင်သူတော်စင်တွေဟာ
ยัสสะพะยาเยกุตโรซะยุบวาโรรีตุยัสสะพะยาเยตะบี้ตาวะกะรีตุเอ้อลุเสวิติปะโทอะมิวมิวรีมากุตุกะมุรีโหปิโลจาเดเอ้อดิตาธนาโรเนสัตปี้รอปิโลเดกุตุกะมุมิวโหอะดิกะระอะลงแกเตกุตุกะมุโลโซอะ ဖျားမပွင့်တဲ့ကဘာမှာဒီကိုယေရှုဥတီတဲ့ပုဂ္ဂိုလ်ဟာဆင့်တန်းရှိတဲ့ပုဂ္ဂိုလ်နဲ့တဲ့ပေါ့နော်ဆင့်တန်းရှိတဲ့ပုဂ္ဂိုလ်နဲ့ဖျားပွင့်တဲ့အချိန်မှာတော့ဖျားဆိုတဲ့ပုဂ္ဂိုလ်ယေရှုပြီးကုသိုလ်ကောင်းမှုပြုလို့ရတယ်အရိယသံဃာတွေကိုယေရှုပြီးတော့ကုသိုလ်ကောင်းမှုပြုလို့ရတယ်အဲ့ဒါအခွင့်ကောင်းတစ်ခုပဲကိုယ်စိတ်ထဲမှာ အာယုံမြန်မြန်ယူတတ်ဖို့အရေးကြီးတယ်ပေါ့မြန်မာနိုင်ငံမှာမြတ်စွာဘုရားဟာပွင့်တော်မူခဲ့တာမဟုတ်တော့လေမြတ်စွာဘုရားရဲ့ဇေတိပထိုးတွေမြန်မာနိုင်ငံမှာအနှံ့ပြားရှိတော့ကျွင်းကျန်ရတဲ့ငွေတော်ဓာတ်တော်တွေကိုရှည်စူးပြီးဓာတ်တော်တွေကိုသာဝနာကိုးကွယ်ထားတဲ့ဇေတိတွေ မြတ်စွာဘုရားရဲ့ရုပ်ပုံတော်ကိုမှတ်မျောပြီးတော့ထုလုပ်ကိုးကွယ်ထားတဲ့ယုတ်တုတော်တွေဒါတွေကိုယေရှုပြီးတော့ကုသိုလ်ကောင်းမှုလုံလိုက်မယ်ဆိုရင်ဒါအဓိကာရဆိုတဲ့တာမန်ကုသိုလ်မျိုးမဟုတ်ခဲနဲ့ဘုရားကိုအာယုံရောက်တဲ့ကုသိုလ်ဆိုလည်းကုသိုလ်မဟုတ်ဘူးเนาะဒါကြောင့်လို့ဆိုတော့မြတ်စွာဘုရားကဒီဟောပြောခဲ့တဲ့အထင်းမဲ့ဒီနတ္ထိစိတ်တေပတ္တနံမိ อัปปกานามอัปปิกานามทักขิณาဆိုဒီစိတ်ချနူးနေလို့ကုသိုလ်ကောင်းမှုလုပ်ပြီဆိုရင်ကုသိုလ်ကောင်းမှုကနဲတယ်သေးတိန်နဲ့လို့ပြောလို့မရဘူးလို့သူဆိုတယ်ဒိဋ္ဌံတေနေဥဒေစာပိသမေစိတ်တေတမံပလံတတ္တောရှင်ထင်းရှားမြတ်စွာဘုရားပဲဖြစ်ဖြစ်ပြိနိဗ္ဗာန်စံတော်တဲ့မြတ်စွာဘုရားပဲဖြစ်ဖြစ်တဲ့ တူညီတဲ့စိတ်ဓာတ်နဲ့ကုသိုလ်ကောင်းမှုလုံနိုင်မယ်ဆိုရင်တူညီတဲ့အကျိုးရနိုင်တယ်လို့ဟောထားတယ်အဲ့တော့အဓိကာရလို့ဆိုရယ်ကုသိုလ်ကောင်းမှုတွေကိုလုတ်ခွင့်ရတယ်တတော်တရားမြတ်စွာဘုရားကိုတတ်တော်ရှိတဲ့ဘုရားကဲ့သို့စိတ်ထဲမှာရည်မှန်းပြီးကုသိုလ်လုပ်လို့ရတယ်မြန်မာနိုင်ငံမှာရွှေချင်းကိုင်းကြီးကိုတည်ထောင်သွားတဲ့ရွှေချင်းဆရာတော်ကြီးစွာရွှေချင်းကိုင်းရဲ့အဥ္စပုဂ္ဂိုလ
Shibu Willet Naga. Laroji Jayo Namashi, the Shui Chin Yama, we follow Shui Chin Seattle, look for it, Seattle Usagara. Payago Chinu Reni Yama, Sambulo de Bogo Dumia Jibit. Every Mew Yu Shimuga Sude, Shirungara Mew Kuro Doya Chenit. Every Shimuga and Mew, Kanji Delio Shotwara Kama. This same Sude Yama. She could give her, so she. And she could give her my young leg, Kuro Yi. Leon said that Ponga net to the go with her, a young leg, Kuro Yi. Every young leg you do, Piago. She didn't say, oh, yeah, Ki doing any way out, Pumio Krobi. Every yes of Yago. Say Tema to get the daughter of yes of Yan. Say Tema. တတော်ထင်ရမြတ်စွာဘုရားကဲ့သို့ရည်မှန်းပြီးရောင်းလဲကိုရောကြီးရဲ့ခြေတော်ကိုဝှပြိနှိမ့်နေပြီးတော့ပြီးတယ်တဲ့။ဟောအဲ့လိုဝှပြိနှိမ့်နေပြီးတဲ့အချိန်မှာသူစိတ်ထဲမှာတကယ်ကိုဘုရားအစ်စ်တတော်ထင်ရှားရှိနေတယ်ဘုရားလို့စိတ်ထဲမှာအောင်းမေ့ပြီးမျက်ရည်တွေတောင်ကျလာတယ်လို့ဆိုတယ်မှတ်တမ်းတစ်ခုမှဆိုတယ်အဲ့ဒါ จีนูวันตะมูเนี่ยจ่าได้ไม่ยี่บ่เมษวะพะยาตลอดจะเมษวะพะยาเลี้ยงเสร็จนี่เลยสรุปเหงาญาတော့มูมาเว้ยสุบิ่ไหนเปิบิโหจูงเนี่ยปิゅดาเอ้อแล้วที่อ๋อสึกกูท้าနိုင်ได้อณีทาดีโลกุตุမျိုးอธิกานะโลขอเนาะดีอควินยี้หาหลุไรยะไปมั้ยโลโตดดีกุตุก็รอหลุไรยะมาหมอบ A queen ye yabido, a queen ye who you dama, tigudum yo yan.
เออพระญาติศิโคได้กรรมว่าจิตันติเนาะศิโคอยู่ศิโคได้หมู่เสรีปโทธิตั้วပြီးတော့ศิโคได้အခါမှာတတ်တော်ထေရ်ဆရာပြတ်စွာဘုရားအထီအောင်အာယုံရောက်အောင်ပြုတ်ပြီးတော့เสรีတော့ကြီးတယ်ဆိုလို့ရှင်ရှစ်ဘက်ရှစ်တန်းလေးဘက်လေးတန်းဂန္ဒီပြီးအာယုံပြုတ်ပြီးတော့ศิโคဝှချတဲ့နေပေါ့ အဲ့လိုမြတ်စွာဘုရားတတော်တရားမြတ်စွာဘုရားကိုကိုဝှချလိုက်တဲ့အခါမှာမြတ်စွာဘုရားရဲ့ခြေဘုံမိုးပေါ်မှာနှစ်ဖူးနဲ့တိုက်လိုက်ရတယ်လို့စိတ်ထဲမှာခံစားပြီးဝှချမယ်ဆိုရင်တကယ်တတော်တရားမြတ်စွာဘုရားကိုဖူးတွေ့ရပြီတကယ်တော့ကိုယ့်ရဲ့နှလုံးထဲမှာစိတ်ကြည်နှူးမှုရလာနိုင်အဲ့ဒီရလာတဲ့စိတ်ကြည်နှူးမှုကတကယ်ဘုရားနဲ့တွေ့ရတယ်လို့ပဲအကျိုးပေးတဲ့အခါမှာလည်းပဲကြီးမားတဲ့အ
ဝိဇ္ဇာတန်ကြီးမရှိခိုးပဲနဲ့မြတ်စွာဘုရားရဲ့ခြေတော်နှစ်ဖက်ကိုနှစ်ဖူးနဲ့တိုက်တယ်လို့စိတ်ထဲမှာခံစားပြီးရှိခိုးအဲ့ဒါအဓိကကကုသိုလ်မျိုးတယ်အခုဒီတေလကာနိဆိုတဲ့ပုဂ္ဂိုလ်သူများဟာလည်းပဲရှင်ဘုရားရဲ့လက်ထက်မှာသူဟာအဓိကကဆိုတဲ့ကုသိုလ်ကောင်းမှုလုပ်ခဲ့တယ်နိဗ္ဗာန်ကိုယေရှုပြီးကုသိုလ်ကောင်းမှုတွေလုပ်ခဲ့တယ်ဝိဝတ္တုပ္ပန္နေတ္တကုသိုလ
ဒီကနေ့မှာလူဘွားရောက်လိုက်နတ်ဘွားရောက်လိုက်နဲ့ထုံးစံအတိုင်းတန်တရားဆိုတာကျင့်နေရတာပဲလူတိုင်းလူတိုင်းဟာတေးတော်လို့ရှိရင်နတ်ဘွားတစ်ခုဆိုရောက်တယ်ဒီကနေ့မှာဖြစ်ပေါ်တဲ့စိတ်အခြေအနေအားလျော်စွာလူတွေဟာဒီကနေ့ကျတော့အာကိုရရှာတတ်တယ်အာကိုရရှာလို့ကိုအာကိုစရာမရှိဘူးဆိုတဲ့အချိန်မှာ 1 ချိန်လေးမှာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တွေကကုသိုလ်ကောင်းမှုတွေကိုတတိယပြီးတော့ဝမ်းမြောက်ဝမ်းသာအာကိုယုံကြည်မှုပြီးဖြစ်သွားတယ်စိတ်ထဲမှာအာကိုတယ်ကိုလို့တဲ့ကုသိုလ်ကောင်းမှုတွေကောင်းထဲမှာပေါ်လာတယ်စိတ်ထဲမှာပေါ်လာတယ်အဲ့ဒီကုသိုလ်လေးပေါ်လာတော့ငါ့မှာကုသိုလ်ရှိတယ်ဆိုတဲ့အတွေးလေးနဲ့ချီနူးတဲ့စိတ်ဓာတ်လေးနဲ့သိသွားရင်ကောင်းတဲ့ဒီဖို့
ก็ไม่ได้รีบบ่มากองได้บ่ยောက်เด้สอผิดเตะตลอดเตกานี้มาสึกกองนํารงทาแม่ลุรบ่ด้วยลีเนี่ยจุดติ้นพี่รอณีเซ็งกุสึกกูกองได้เบกกูอายุปิบิลีฉินทาบ่ลุรบ่มะลีฉินบาระคู่มาผิดละมาบ่ฟูลีฉินเปเนี่ยแม่ณีเซ็งเนี่ยเมียสึกกูจีนูได้สึกติ้นมวยมิวบิพยาศิโคราแลโหจิตันเนี่ยชิมโคเบเนี่ย เอรุสิทธิ์แท้มาอายุสั้นไปแล้วจีนูได้สิทธิ์ตัดนี้ดีโลลีกุตุรีโหสนิทจะตะลีตะซาลีลีเมี้ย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 นูนูดีโลลุถ่าแม้ส่วนรู้สิถ้าตะแกอธิการาส่วนกุตุမျိုးเว้ဖြစ်တယ်เอรุสิทธิ์นี้หมู่မျိုးยัดถ่าได้ปกติยောက်หาเตกานี้จะรอโกดาอาโกบี ကောင်းရသူဒီဘုံရောက်တယ်ကောင်းရသူဒီဘုံရောက်တဲ့အခါမှာကုသိုလ်ကောင်းမှုဆိုတာဆက်လုံနိုင်တယ်ဆက်လုံလိုက်လို့ရှိရင်ကုသိုလ်တွေကတိုးတိုးလာမကောင်းတဲ့ဘုံရောက်သွားရင်ကုသိုလ်ဆိုတာလုံနိုင်ခွင့်ရှိတော့လားမဟုတ်တော့မလုံနိုင်လို့ရှိရင်ကုသိုလ်နဲ့ဝေးတယ်ဝေးသွားဥပမာမေတရိစ္ဆာန်ဘုံရောက်သွားတယ်ဆိုရင်ကုသိုလ်နဲ့ဝေးပြီပြိတ္တာဘုံရောက်သွားရင်လည်းကုသိုလ်နဲ့ဝေးပြီငရဲကြသ
ကျိုးစားဖို့လိုအပ်တယ်လို့သူဆိုတယ်အဲ့ဒါကြောင့်ဒီတေလကာနိတေလကာနိဆိုတဲ့မထေမြားဟာသူနဲ့တမန်ပုဂ္ဂိုလ်တူပဲသို့တော့ကုသကောင်မှုလုံးလိုက်တဲ့အခါမှာကောရမဘုရားဆိုဗျာလက်ထက်ဖျားမပွင့်ခင်မဲ့တောင်းထီမြို့မှာချမ်းသာကြွယ်ဝတဲ့ပုံနာမြို့မှာလူလာဖြစ်တယ်ထုံနှက်စင်လာရပြမနာရီဟာ48နှစ်ထိလူပြိုးဘဝနဲ့ဝိရဇံဃာနေကိုတင်ကြားရတယ်48နှစ်ပြည့်သွားတဲ့အခါမှာသူဟာအိမ်တော်ရသားပြုတဲ့ဂါထဆိုတဲ့လမ်းကြောင်းကိုမရွေးဘဲနဲ့ဘိက္ခုဆိုတဲ့ပရဝေယဟံအဖြစ်ကိုရွေးချယ်လိုက်တယ်။
ပါကြောင့်လို့ဆိုရင်သူစိတ်ထဲမှာအိမ်အောင်ပြုခြင်းနဲ့စိတ်မရှိဘူးမရှိသည့်အတွက်ကြောင့်ဝိရာကျန်နေကိုတင်ကြလို့အသက်40ရှစ်နှစ်ပြည့်လို့တမတ်ချက်ကလွတ်သွားတဲ့အခါမှာပြပိုက်ယဟန်နေထံသွားပြီးတော့ပြပိုက်ယဟန်ပြုတယ်တဲ့အဲ့ဒါလို့ပြုတဲ့အခါမှာသူရဲ့အတိတ်ဘဝလေးအကျင့်ဝါသနာဆရာအရာလောကကြီးရဲ့ ထမြောက်ကြောင်းတရားတွေကိုသူရှာတယ်เนาะစူဇန်နဲ့လေးလာတယ်ကနေလဲတချို့ပုံကိုယ်တွေဟာအဲ့ဒါလို့စူဇန်နဲ့စိတ်တွေနဲ့လေးလာကြတာရှိတယ်အမှတ်တော်ရဲ့မနေဘူးအမှတ်တော်ရဲ့မနေဘူးဥပမာမေယဟန္တာဆိုတာဘယ်လိုပုံကိုယ်လဲသူစဉ်းစားယဟန္တာနိဗ္ဗာန်ရတယ်ဆိုတာဘယ်လိုလဲဘယ်လိုပုံကိုယ်တွေကနိဗ္ဗာန်ရသွားတယ်လဲ အမှန်တရားကိုသိစေနိုင်တဲ့ဟောပြောတဲ့အဲ့ဒီတရားကိုဟောပြောတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ရဲ့တရားကိုလက်ခံကျင့်သုံးရမလဲအမှတ်တမဲ့မနေဘူးဘာသာရေးလို့ပေါ်မှာစိတ်ဝင်စားပြီးတော့ဘယ်ပုဂ္ဂိုလ်တွေဟာသူတော်ကောင်းယဟန္တာဆိုတာဖြစ်သွားတယ်လဲဘယ်သူတရားကိုမှတ်သားနိုင်ရောမှာလဲဘယ်သူစီစီကံရမှာလဲဆိုတဲ့တွေးတောချက်တွေကိုသူစံစီစဉ်းစားတော့ အမှတ်တမဲ့နေတဲ့ပုဂ္ဂိုလ်ကတော့ဘာမှထူးလာမှာမဟုတ်ဘူးအဲ့တော့ဒီနေ့ခေတ်မှာလည်းကိုယ့်ကိုယ်စံစီစဉ်းစားတတ်ဖို့သတိထားတတ်ဖို့လိုအပ်တယ်ပေါ့အဲ့ဒီမှာသူစံစီစဉ်းစားဖို့မူဒီတိလကာနိဆိုတဲ့ပုဂ္ဂိုလ်ဟာဒီပြပိုက်ဖြစ်လာပြီးတဲ့နောက်မှာတရားလိုက်ရှာတယ်ဟောနိုင်တဲ့ပုဂ္ဂိုလ်ရှာရင်မေးမြန်းရင်းနဲ့နောက်ဆုံးမှာမြတ်စွာဘုရားပွင့်လာတယ် ပွင့်လာလို့တောင်းထိပ်ပြေရောက်လာတဲ့အခါမှာမြတ်စွာဘုရားထံချင်ခံဖျားဟောတဲ့တရားနာလိုက်တော့ငါရှားနေတာဒါပဲဆိုသဘောပေါက်ပြီးသာသနာပေါင်းပြောင်းလိုက်တယ်ဝင်ရောက်ပြီးရဟန်းခန့်နေမြတ်စွာဘုရားဟောတဲ့ခြင်းစဉ်တွေကိုခြင်းကြံကြိုးကိုအထုတ်လိုက်တာသူရဟန္တာဖြစ်သွားရဟန္တာဖြစ်သွားတဲ့အခါမှာသူပဲပုံပဲနေခြင်းကြံကြိုးကိုအထုတ်ခဲ့တယ်ဆိုတာဝေငှတဲ့အနေနဲ့ ဒီမတရားစကားတွေကိုပြောခဲ့တာဖြစ်တယ်ဗျာ။ဒုတိယရဲ့အတွေ့အကြုံတစ်ခုပြောပြခုခေတ်မှာကိုတွေ့တရားဆိုပြီးပြောလို့ရှိကြတယ်။သူပြောတဲ့ကိုတွေ့တရားနော်တက်တွေ့တရားကိုယ်ကိုယ်တိုင်တွေ့လာတဲ့အတွေ့အကြုံတွေကိုရှင်းပြတယ်။အဲ့တော့ သူရဲ့အတွေ့အကြုံတွေကိုယဟန်နေကိုဖောက်တဲ့ချတဲ့အနေနဲ့ဂါထာပုတ်ပေါင်း20နဲ့နှစ်ပုတ်နဲ့သူပြောခဲ့တာဖြစ်တယ်။အဲ့ဒါလေးကိုတပုတ်စီတပုတ်စီရှင်းပြီးတော့ပမာလို့နားလဲယုံနေတယ်ရှင်းပြီးတော့ဟောပြပေးမယ်။အဲ့ဒါမထေရတို့ရဲ့အမတ်တရားစကားတွေထဲမှာတေလကဏိမထေရရဲ့အမတ်တရားစကားဟာအပိုင်း165မှာ ခေါ်ကြတာဖြစ်တယ်။အေးယန္တန်ဃာတွေကိုသူပါပြောလဲလို့ဆိုရင်စိရရတ္တံဝတ္တာတာပိဓမ္မအနုဝိသိဒ္ဓယ။တမန်စိတ္တသနလတ္ထံပုစ္ဆံတမနာဖြစ်မနေ။သူဟာအမှန်တရားကိုသိချင်တယ်။သိချင်တဲ့အခါကျတော့တမနာဆိုတဲ့ပုဂ္ဂိုလ်ကြီးဖြစ်မနာဆိုတဲ့ပုဂ္ဂိုလ်ကြီး ရှိခေကဘာသာတရားကိုအားထုတ်နေတဲ့ပုဂ္ဂိုလ်ကိုတမနာလို့လည်းခေါ်တယ်ဖြစ်မနာလို့လည်းခေါ်တယ်။နော်ဘာသာရေးအလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်ကြီးလူဝကြောင့်မဟုတ်ဘူး။အဲ့ဒီတမနာဆိုတဲ့ပုဂ္ဂိုလ်ဗျမနာဆိုတဲ့ပုဂ္ဂိုလ်ကိုချင်းကပ်ပြီးတော့စူဇန်လေးလာတယ်။စူဇန်လေးလာတယ်။အဲ့ဒါလို့စူဇန်လေးလာတဲ့ကောင်သူနှစ်ပေါင်းကြာအောင်ကြိုးကြိုးစားစားဘယ်တရားဟာ အကောင်းဆုံးတရားလဲဘယ်တရားဟာလမ်းမှန်တယ်လဲဆိုတော့စိတ်ထဲမှာအပြန်အလှန်လန်သုံးသပ်ပြန်မေးတယ်တဲ့လိုက်လံစူဇန်မေးမြန်းတယ်ပေါ့တရားတွေကိုတွေ့ရှိဖို့ခဏခေတ်မှာဆိုလို့ရှိရင်အဲ့လိုကြီးမကြိုးစားဘဲနဲ့ဗမာပြည်မှာဆိုလို့ရှိရင်တရားရိပ်သားတွေကလည်းအများကြီးပဲတရားဟောတဲ့ဟောနိုင်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိမိမိကိုယ်တိုင်စာပေဖတ်ရှုခြင်းနဲ့ဆိုရင်လည်းပဲ ရသော်ပြေပိရိကသုံးပုံမြန်မာလိုပြန်ထားတာတွေလည်းအများကြီးရှိ
Like beater down major, they blue vene. A เตยาเยียเนี่ยปัตติภิโรสิกุจันสิภิเมไล่ตานิติตาจาตวายอเด้ตมันสิทธัตตะนัลลัตถังสิทธิ์ใต้จสิทธิ์นั้นอีจันตวาสิทธิ์ได้เตยาမျိုးသူမရခဲ့ဘူးဖះမပွင့်ခင်ကအချိန်မျိုးသူပြောပြတာเนาะပြပိုက်တွေအတိုင်းဝိုင်းမှာဝင်ပြီးတော့သူတရားကျင့်တယ်သို့သို့ တကယ်ကိုရင်းနှီးမှာအပူရိကင်းပြီးတော့အေးချမ်းသွားတဲ့တရားမျိုးဆိုတာသူမရခဲ့ဘူးတဲ့ဟောဒီဒီကနေ့ဘုရားဘာသာတွေရောအဲ့လိုစိတ်ထဲမှာအေးချမ်းသွားတဲ့တရားရပလားကိုယ်ကိုစဉ်းစားနော်အပူရိဝေးပြီးတော့ရင်းနှီးနှလုံးထဲမှာအေးချမ်းသွားပြီးစိတ်သက်သာရရတဲ့တရားတွေရပြီလားမရသေးဘူးဆိုလို့ရှင်စူးစမ်းရှာဖွေကြရအောင်မှာဖြစ်တယ်ပေါ့အေး အဲ့ဒီမှာသူပါရီမေးပြီးတော့ဘာတွေလိုက်ရှာတယ်လဲဆိုတာပြောတယ်ကောတော့ပါရင်ကတော်လောကီလောကမှာတန်တရာရဲ့တစ်ဖက်ကန်းကိုရောက်သွားတဲ့ပုဂ္ဂိုလ်တန်တရာလမ်းဆုံးသွားတာပါရင်ကတော်ဆိုတာတန်တရာလမ်းဆုံးသွားတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့တွေကလမ်းမဆုံးသေးခင်ဘာဖြစ်လဲ။ဦးခြင်းနဲ့တွေ့ရမယ်၊နာခြင်းနဲ့တွေ့ရမယ်၊သိခြင်းနဲ့ရင်ဆိုင်ရမယ် လောကမှာရှိရှိသမျှပုဂ္ဂိုလ်တွေလမ်းမဆုံးသေးရင်ဒီလမ်းကတော့ဖြစ်သေးချာနာမွေးလာတဲ့လူတွေဟာတဖြည်းဖြည်းကြီးလာမှာပဲကြီးလာပြီးရင်အိုးလာမှာပဲအိုးလာပဲယောဂဖြစ်မဲ့ပြီးရင်သေးမယ်မအိုးခင်လဲယောဂဖြစ်မဲ့ပြီးရင်သေးမယ်နော်အိုးပြီးမှယောဂဖြစ်ပြီးသေးတာရှိတယ်မအိုးခင်ယောဂဖြစ်ပြီးသေးတာဖြစ်ရှိတယ်စာတိဖြစ်လာပြီးတဲ့နောက်မှာစရာပြာတိမရဏအတ္တတရားအောင်မှမရှိဘူး အဲ့ဒီလိုသာတိစရာဖြာတိမရဏဆိုတဲ့ဟာတွေကနေလွတ်မြောက်သွားတဲ့တစ်ဖက်ကမ်းရောက်သွားတဲ့ပုဂ္ဂိုလ်ဘုသူရှိတယ်လေဆိုလိုတာကယဟန္တာပုဂ္ဂိုလ်တွေဘုသူရှိတယ်လေဒီလိုဆိုလိုတယ်ပေါ့ကောပတောအမတောကရံမသိဘူးဆိုတဲ့နေရာကိုဘုသူရောက်သွားတယ်လေရောက်သူဟာဘုသူရှိတယ်လေကန္တာဓမ္မပဋိစ္ဆာမိပရမတ္ထဝိသနနာ တကယ်အလွယ်မှကင်းတဲ့တရားကိုအလွယ်မှကင်းတဲ့အသိဉာဏ်မျိုးကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းရာကိုသိစေနိုင်တဲ့ဘုသူရဲ့ဟောပြောတဲ့တရားကိုသူလက်ခံကျင့်သုံးရမှာလေရှင်နေကမေခွန်းနေသူ့မှာဒီလိုရှိအဲ့တော့ဒါကိုသန္ဓမုဏာယူပြီးတော့ကိုယ့်ကိုယ်ကိုလည်းမေခွန်းနေထုတ်ရမှာဖြစ်တယ်မေခွန်းမထုတ်ရင်အဖြေထွက်မှာမဟုတ်ဘူး အဲ့တော့သူမေခွန်းနေထုတ်ပြီးတော့သူဘာကြောင့်ဒီလိုမေခွန်းနေထုတ်နေရအောင်ဆိုသူ့အခြေအနေသူစဉ်းကျင်သုံးသပ်တယ်ဘာလို့ဆိုရင်အန်တောဝင်ငါကတောအသိမစ္ဆောဝကတမမိတံဘတ်တော်မေနပသေနဝိပဿိတယသူရောယထာတယ်သူပြောတဲ့ဥပမာလေးတွေဟာရှင်းရှင်းလေးသူဘာလို့အမှန်တရားကိုရှာနေရအောင်ဆိုလို့ရှင်ငမြားချိတ်ပါတဲ့ အစာကိုဟပ်မိတဲ့ငါလို့ကစင်းစားကြည့်ငမြားချိတ်ပါတဲ့အစာကိုဟပ်မိတဲ့ငါဘယ်လိုနေမလဲရုံးထွက်လို့ရမလားမရတော့ဘူးเนาะအာကောင်ကိုခြေချစ်စူးနေပြန်ထုတ်လို့လည်းမရဘူးဘလုံးမလုံးနိုင်တော့ဘလောက်ကြီးတဲ့ငါဖြစ်ဖြစ်เนาะငမြားချိတ်ပါတဲ့အစာကိုဟပ်မိလို့အာကောင်ကိုငမြားချိတ်စူးထားတဲ့ငါဘာမှမတတ်နိုင်တော့ဘူး တရားမင်းကြီးရဲ့ကြော့ခွင်းနဲ့အဖန်းခံလဲရတဲ့ဝိပဿိတိအတူတာဖာလုံးနိုင်သေးတယ်ဘာမှမလုံးနိုင်တော့။တော့ဘာမလုံးနိုင်တာတွေလိုက်ကြည့်လိုက်ပဲဆိုရင်ပင့်ကူကောင်ကချင်းကောင်တကောင်ကိုသူ့ရဲ့ခန္ဓာကိုယ်ထွက်တဲ့တော့ပင့်ကူမြင်နေနဲ့ဖမ်းလိုက်ရင်အဲ့ချင်းကောင်ဘာလုံးနိုင်လဲဘာမလုံးနိုင်တော့။အဲ့ဒါလို့ဥပမာတွေလိုက်ကြည့်လိုက်မယ်ဆိုရင်မွေးပဇတ်ထဲရောက်သွားတဲ့ဖာ မိချောင်းပဇတ်ထဲရောက်သွားတဲ့သရဝါရုံးထွက်လို့မရတော့ဘူး
ဒီနောက်ဖွဲ့ထားတဲ့အနောင်ဖွဲ့ကိလေသာတွေကသူယုံမာတယ်တဲ့သို့တော့လောအောင်မယုံနိုင်ဘူးတဲ့ရှင်လေတင်းနေယုံနေတင်းနေဖြစ်သွားဒါမှအဖြစ်ယုံကြည်ပါလားယုံကြည်လို့ရှင်ပုပ်ပို့ပြီးတော့နောက်ရောတင်းသွားယုံလို့လည်းမရဘူးတဲ့အဲ့ဒါလို့ဆိုရင်တော့ကနဲ့မကြာခဏငိုရတဲ့လောကကြီးကနေယုံထွက်ဖို့ကြိုးစားတော့လည်းမထွက်နိုင်ဘူးတဲ့ကောမေဖန်တံမုံဆောင်လောကေတံဘောဓံဝိဒေယိတတိအဲ့ဒါလို့အ
လူတွေရဲ့ရင်နဲ့နှလုံးထဲမှာဖြစ်ပေါ်နေတဲ့အခြေအနေတွေ။အမှန်တရားနဲ့ပတ်သက်လာလို့ရှိရင်တွေးလိုက်တိုင်းခေါင်းရှုပ်သွားတယ်။တွေးလိုက်တိုင်းခေါင်းရှုပ်သွားတယ်။နိဗ္ဗာန်အကြောင်းနဲ့ပတ်သက်လိုက်တွေးလိုက်တိုင်းခေါင်းရှုပ်သွားတယ်။တေခြင်းတရားနဲ့တွေးလိုက်ရင်လည်းတွေးလိုက်တိုင်းခေါင်းရှုပ်သွားတယ်။နောက်မောဟဘာဖြစ်မှာရောစဉ်းစားလိုက်တိုင်းခေါင်းနေရှုပ်သွားတယ်။နော်ခေါင်းနေ
ဒီမခန့်ကျင်စိတ်တွေကများပြားတယ်မခန့်ကျင်စိတ်တွေရဲ့စွမ်းအားနဲ့မြင့်ပြီးလိုက်တဲ့အခါမှာလူချင်းမှုဆိုတဲ့လောဘပူပူကြီးလာမဲသူတို့အင်ကတော့တယ်လီဗီယံတယ်လီဖုန်းတွေသုံးတယ်တယ်လီဗီရှင်ရှိတယ်ငါတို့အင်နဲ့ရှိအောင်လို့မဲကိုအင်ကစလောင်းနဲ့ငါတို့အင်ကလည်းစလောင်းတက်ကိုအင်ကကားစီးတယ်ငါတို့အင်ကကားစီး သူတို့တဲ့တာကျင်နေဆိုတဲ့စိတ်တက်တည်းရလွန်မှုပြီးတဲ့အခါမှာကောဋ္ဌပတ္တမနတ္တတံမရနိုင်တဲ့အခါစိတ်တွေတူစိတ်တွေတူထားတဲ့ဒေါသတွေကစိတ်တက်ခက်ထမှုတွေကိုဖြစ်ပေါ်စေတဲ့လူချင်းလုံးအားကြီးတဲ့တဏှာရရင်တော့ကျင့်တဲ့မရရင်စိတ်တူတယ်အဲ့ဒီတဏှာကိုဖြတ်ခွဲနိုင်တဲ့တရားကိုဘယ်သူဟောနိုင်မလဲ စင်သာတဏှာဒနုသမုဋ္ဌာနံဒွေသပန္နရတံယုတံပတ္တဩရတိကံဘာလံဘုဒ္ဓဝါနဖြစ်တဝါနယတိတိတ်တိတိတွေ့ရခန္ဓာကိုယ်ထဲမှာကြည့်လိုက်တွေ့တာဟုတဏှာကိုအကြောင်းပြုပြီးတော့တွေ့တာမှုတဏှာဆိုတာကနေမွေးထုတ်လိုက်တဲ့အခါဘာတွေဖြစ်လာတော့ငါငါဟာဆိုတဲ့မာယွန်းနဲ့အတွေးတွေဖြစ်လာနော် ငါဆိုတဲ့အတွေးငါဟာဆိုတဲ့အတွေးဖြစ်ငါဘဝနော်ငါဘဝငါဥစ္စာငါပစ္စည်းငါဆွေမျိုးအဲ့လိုလောကကြီးမှာဒီအတွေးတွေကိုတက်ကရာဒိဋ္ဌိလို့ခေါ်တယ်အဲ့ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်လာပြီခန္ဓာ၅ပါးနဲ့ပတ်သက်လာပြီအတွေးမျိုးစုံတွေးလာတဲ့အခါမှာတက်ကရာဒိဋ္ဌိဟာ20ရှိတယ်အဲ့တက်ကရာဒိဋ္ဌိ20ရဲ့ မယုံကြည်မှုတွေအကြောင်းပြုပြီးကံကံကြီးအကျိုးမယုံကြည်တာတွေကအစနောက်ဘဝဆိုတာမရှိဘူးလို့ပြောတယ်။နောက်မိဘဆိုတာပြုစုတယ်အကျိုးမရှိဘူးလို့တွေ့တယ်။ကုသကောင်းမှုလုပ်တာအကျိုးမရှိဘူးလို့တွေ့တယ်။ကုသကံအကုသကံအကျိုးမပေးဘူးလို့တွေ့တယ်။အဲ့ဒါလို့မယုံကြည်မှုတွေက10မျိုးလောက်ထွက်လာတယ်။တက္ကရာဒိဋ္ဌိက20မယုံကြည်မှုက10မျိုး အဲ့ဒါမိစ္ဆာဒိဋ္ဌိ30လို့ခေါ်တယ်။ရှင်နဲ့မှဝင်လာတယ်။တဏှာကနေထပ်ဆင့်ပြီးတော့မွေးထုတ်လိုက်တဲ့အခါမှာဒွေစပန္နရတာယူတံ59လီ30ဖြစ်လာသူတို့ဆိုလို့ဒွေပန္နရတာဒွေဆိုတာနှစ်ပန္နရတာက59လီလို့ပြောလိုက်တာ။လူတွေရဲ့ခေါင်းထဲမှာအမှန်မသိလို့ ဒီစွဲလန်းသွားတဲ့တက္ကရာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိတက္ကရာဒိဋ္ဌိ20နဲ့မိစ္ဆာဒိဋ္ဌိ10မိစ္ဆာဒိဋ္ဌိရဲ့တရားဝတ္ထု10နော်နတ္ထိဒိဏနတ္ထိယိဋ္ဌံနတ္ထိခုတံဆိုရအကျိုးတွေကိုညင်းပယ်တဲ့ကံကံကြီးအကျိုးတွေကိုညင်းပယ်တဲ့အရာ10ခုနဲ့ပေါင်းလိုက်တဲ့အခါ30ရှိတယ်အဲ့ဒါကိုဒီမှာပြောတာ တဏှာကမွေးထုတ်လိုက်တဲ့မာယွန်းနဲ့အမြင်30အဲ့ဒီမာယွန်းနဲ့အမြင်30ရှင်ထဲမှာဆွဲပြီးတော့ကိုယ့်ရဲ့ထဲမှာရောက်နေတာကိုကြည့်အခိုင်အမာကြီးတူတီရန့်နေပြီဆိုလို့ရှိရင်ဘာဖြစ်လဲအနုဒိဋ္ဌိနာအပ္ပဟာနာထပ်ဆင့်ပြီးတော့တွေးတွေးလာတဲ့မာယွန်းနဲ့အမြင်တွေကိုလည်းပဲဖယ်ရှားနိုင်မှာမဟုတ်ဘူးတဲ့ မဖယ်ရှားနိုင်တာဖားကြောင့်လို့ဆိုရင်သင်္ကပ္ပပရတိစိတံမာယွန်းနဲ့အမြင်တွေကိုအတွေးကပိုးပို့ပြီးခိုင်မအောင်လုပ်သွားတယ်ဓာမြလိုပဲဓာဟာကြောက်ပေါ်တင်ပြီးသွေးလိုက်တဲ့အခါပိုးပို့ထက်လာတယ်နော်လူတွေရဲ့မာယွန်းနဲ့အမြင်တွေဟာလည်းအတွေးအမှားတွေကနေထပ်ထပ်ပြီးတော့သွေးလိုက်တဲ့အခါပိုးပို့ပြီးတော့ထက်တန်လာတယ်တဲ့ တေနဝိဓောပဝေဓာမိပတ္တံဝမလူတေရိတာ၄တိုက်တဲ့အခါတိရွယ်လေးဟာရံခါနေသလိုနော်
Yang kali itu, eri mayen dua ini tenari ya, jenama suwe ni lo. Dari dua lagi itu seni lo ni ya, tunglo ye ya ni bade lo pior, no? Tunglo ye ya. Nah, sejauh biro, adi jangan ye jelah le pukuri ma. Ti ke keriu, amat memang ni lo, bawa ye ni tariu. Isa demi demu taya, kipan bisadi mama ka. Di mayu ni, ni niu aku duri sura, kau yang tanam apa cila ni? Cila wi, tapi macam aku ye ni, nalo ni mah, akai mah, saya kaji di cibiru, jenan lah ni. Di kaga, sabda, yadani kayo yatha tredi tabra. Air nak coba, seku toda kana siwa kaya mana? Senajino kumyasi ane biro, myasi nana laya kaya mana? Ayo cumiuga, sen adang ana yada ti dui jandui ayo. Air nak coba aku, isadi air nak coba myasi nana laya kaya mana sure sigu. เสียงต่างน่ะยาตาที่ด้วยสุดเลยอายุนี้เนี่ยปัตติบีโรเสียงเนี่ยนั่นเราเนี่ยมาคิดได้เลยเว้นนะแม่เมียนะเนาะเมื่อสิ่งที่พิจารณาสุดทั้งหมดจะมองเสียสุดทั้งหมดทั้งสิ่งโอ้โหเราว่าเว้นไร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 เนี่ยลู่เรียมาอากุดูเบียเว้นนี่เรื่องสุดที่ที่เราเว้นเนาะ ยาสีเนี่ยจีบีอากุดูพี่เด้นานเนี่ยนานเราไม่อากุดูพี่เด้ยาเราจะไม่พี่เด้ที่ด้วยก็จะไม่พี่เด้อดุยเช่นนี้ก็จะไม่บีร์อากุดูเรียพี่เด้จ้าเลยอากุดูมันดีวูก็มีด้านสูงเนี่ยพี่อ่อนนี่จ้าพี่อ่อนนี่จ้าเราไม่ตัวตัวด้วยเดี๋ยวจะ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 เดี๋ยว
ပိုက်ဆံတော့နေတိုင်းဝင်ရင်မဝင်မှာအာဟုသူရတဲ့နေတိုင်းဝင်တယ်နော်ပိုက်ဆံဝင်ရင်မဝင်အာဟုသူရနေတိုင်းဝင်နေတယ်ဒုတိယအာဟုသူရဆူဝိဆောင်မိတာဖြစ်နေတယ်လို့ဆိုတယ်တန်နပ္ပတတိတေကိစ္စတန်နပ္ပတာမိတေကိစ္စယောမိတန်တန်နာမௌဒရီသူယင်းနေမှာစူးဝင်နေတာဘာလို့ဆိုရဲ့ခိတိတာဆိုရဲ့ဒီလောဘဒေါသမောဟဆိုရဲ့အာဟုသူညောင်းကြီးတွေ အမြင်မှမှုဆိုတဲ့အမှန်မမြင်တတ်မှုဆိုတဲ့မစ္ဆာဒိဋ္ဌိဆိုတဲ့ညောင်းရဲ့အဲ့ဒီအမှန်တရားကိုရှာမတွေ့နိုင်တဲ့ဒီယင်းနဲ့နှလုံးထဲမှာအနှောင့်အယှက်ဖြစ်နေတဲ့စူးဝင်နေတဲ့ခိရိတာဆိုတဲ့စူးညောင်းကြီးကိုခွဲစိတ်ပြီးတော့ယင်းနဲ့မှာစူးနေတဲ့ခိရိတာစူးညောင်းကြီးကို ခွဲစိတ်ပြီးကုသပေးမဲ့ပုဂ္ဂိုလ်ကုသပေးနိုင်တဲ့ပုဂ္ဂိုလ်မျိုးသူရှာလို့မတွေ့သေးဘူးနော်။တမန်လူတွေကတော့ဒါကိုမြားညောင်းလို့မမြင်ဘူးလေမမြင်ဘူး။တကယ်ကိုအသိဉာဏ်ရင်းကျက်လာတဲ့ပုဂ္ဂိုလ်တွေကတော့ယင်းထဲမှာဒါမြားညောင်းကြီးစူးနေတယ်လို့မြင်လာတယ်။မြင်လာတော့ရောမိတန်တန်လမုဒ္ဒရေယင်းထဲကမြားညောင်းကြီးကို ခွဲစိတ်ကုသပြီးထုတ်ပေးမဲ့ဆရာကိုသူမတွေ့ဘူးတဲ့နာနာရိစေနာတတ်ထေနာနေနေနာဥသိကေစီတလောကမှာကုသကုသမှုတွေကမျိုးမျိုးရှိတယ်ခွဲစိတ်ပြီးတော့ရှင်နေမှာဆွဲနေတဲ့အရာကိုခွဲထုတ်ပြီးတော့တတ်တောင်လောက်ကိုင်းလုပ်တယ်တချို့ကြတော့မန္တရမန္တန်မန္တန်ကိုရွတ်ဖတ်ပြီးတော့မန္တန်နဲ့တတ်တောင်လုပ်ပြီးတယ်နော်ကဲစဉ်းစားကြည့်လိုက် တခါတလေအစာမတော်တဲ့အခါမှာငါးစားရင်ငရိုးမြက်တာရှိတယ်လေအငရိုးမြက်တာဝယ်အဲ့ဒီငရိုးလေးကမြက်တယ်မြက်တဲ့နဲ့နေရာတော့ဘယ်တော့ခါရောက်အဲ့ဒီမြက်တဲ့မြက်တဲ့ဖြစ်နေတာကိုထုတ်နိုင်ရင်လားမထုတ်နိုင်ဘူးဆိုရင်ဒါတခုအေးဗီရမန္တန်နဲ့အဲ့တချို့ကြတော့မန္တရားနဲ့ထုတ်တယ်နော်မန္တန်နဲ့ထုတ်တာ ဒီ
ငယ်ငယ်တော့ကြာဘူးတာပေါ့အဲ့ဒီမှန်တယ်အယုမြတ်လို့ရှင်မန္တန်ဆုတ်ပြီးတော့အဲ့လိုလုပ်လို့ရှင်အယုမြတ်တာပျောက်တယ်လို့လည်းပြောကြတယ်ဒါပေမဲ့ပျောက်သွားဘူးအဲ့ဒါလေအဲ့တော့လောကမှာဒီတစ်ခုခုကိုယ့်ရင်ထဲမှာစူးဝင်နေတဲ့အရာတစ်ခုကိုခွဲစိတ်ကုသရာရဲ့မန္တရာမန္တာအစွမ်းအားနဲ့ကုသရာရဲ့အဲ့ဒီလိုเพณีเนี่ยเว้ยเปี่ยวๆเปี่ยวอ๋องกุปิไหนเนี่ยปกโลกะจิมาตุชะลงด้วยวุเตเนาะไอ้มากโกมิอัตตะทออวโนตัณหะมัพพันตระปัตตยังอหิงตันตัพพกัตตานิตัณหะเมอุฏฐริตติตุยินเนี่ยมาสู้ဝင်နေတဲ့ ဒီမြညောင်းကြီးကိုခွဲစိတ်တဲ့ဓာတ်ကိုအသုံးမပြုပဲအနာဖြစ်အောင်မလုပ်ဖဲเนาะအစွမ်းတတ္တိကောင်းကောင်းနဲ့မမှုတ်ပြီးတော့ဘယ်သူဟာထုတ်ပေးနိုင်မလဲရှင်နေဆွဲနေတဲ့ညောင်းကြီးကိုဘယ်သူထုတ်ပေးနိုင်မလဲသူဟာစဉ်းစားတယ်အမြဲတမ်းအေးနောက်မှာဓမ္မပတိဟိသောတိထောဝိသဒေါသပဟဝနော တကယ်ကိုစွန့်တတ်တည်းရှိတဲ့ပုဂ္ဂိုလ်လို့ပြောမှဖြစ်တယ်တဲ့သူတဏ္ဍမှာရောက်ရှိနေတဲ့အစိတ်တွေကိုเนาะဖယ်ရှားပြစ်နိုင်တဲ့တရားနိလန်းနဲ့ဖယ်ရှားပြစ်နိုင်တဲ့ပုဂ္ဂိုလ်ရှိလာလို့ရှင်အဲ့ဒီပုဂ္ဂိုလ်ကလောကမှာအမြတ်ဆုံးပဲငါဟာလည်းပဲကံပိရိပဋိတယတမေထလံပါနေဝထသေတကယ်ကိုအမတန်နဲ့လာတဲ့ ရေထဲမှာကြပြီခံပီးတွေပဋိတတ်တာမေရင်းနဲ့တွင်းကြီးထဲမှာကြနေတဲ့အချိန်လေးမှာတဲ့ကုံကလေးဒီရှိမယ်ဆိုရင်အဲ့ဒီကုံပေါ်မှာတက်လိုက်လို့ရှင်ရေမြုပ်ချင်းကတက်တာမေသို့မဟုတ်သူ့ကိုကဲ့တင်တဲ့လက်ဖွာသူ့ကိုဆွဲကဲ့မဲ့လက်ဖွာရလာမယ်ဆိုရင်လေသူဟာရေမြုပ်တာရေမြုပ်ချင်းဆိုတဲ့ ยินดีชินสุดะเสียดุขะตุจุมมาหมอบพูตู้เยบวรเนี่ยปะทะไปแล้วสิ้นซาสิญญะนาฤดูสิเปล่าระเหติหะมัตตมิโอกาลีอะหาริยะรสมัตติโกมายาอุตตุยะตารมะทีนะเมฏะมัปปัตตะนิยูยูไอ้นี้เดมา ดูเลยฮะยูยูไอ้นี้ตะคูเรซินซาซินไล่ลงสิบาริตุ่ยโดยูยูไอ้นี้เดมาซินไล่มั้ยสรุษิเนาะชွญญ์นี่กูไปมาเว้ยเตจาไอ้ตะคูเรโหซินไล่ยินชွญญ์นี่ฮะกูลุไปพี่รอตั้วมาเว้ยเอตันเตยาสรุษแท้มั้ยลูฤดิมาแล้วเว้ยชွญญ์ไอ้นี้เดมาซินยะดะโลเว้ยมายาสรุษชွญญ์นี่ไปนี่เด มายาสรากูไม่ก้าวไม่หุดาลุบพี่รอกูกูพุ่งกวยกูโจซาเลยอปิกูพุ่งกวยกูโจซาเลยอุตตุยะมนาโลสิทธิ์ดิဖြစ်တယ်ตารัมมะตุเมียะเดปูพี่รอเนาะณสะเตปีตะเผ็ดตาโหซ้อมยองชุบเฉวโหลุบเดทีนะเมตตากุตุรีเยเนี่ยปะทะพี่รอสิทธิ์ทัตตะมุไม่ศีวกูกายะอณีเนี่ยลั้นซ้ํามุไม่ศีวสรดาดิจอมโหล ไอ้เนี่ยมาမြုပ်နေတယ်လူတွေဟာမြုပ်နေကြကိရိတာတွေနဲ့ညင်နွမ်းနေကြပြီမဲ့လို့ဘယ်သူကကိုယ်ကိုထုတ်ဆက်ပေးမလဲဒီအနေထားကဒါရမကဘူးတဲ့ဥဒိစ္စမေဃထဏိတံတန်ယောစနဝလဟကဝါဟဝဟန္တိကုဋိဋ္ဌိံသင်္ကပ္ပရာဂနေတိတာတရဝရရဲ့အခြေအနေတစ်ခုကိုသူကပြောတယ် လူတွေမှာစိတ်ဟာမတည်ငြိမ်ကြဘူးတဲ့စိတ်မတည်ငြိမ်တာဘာနဲ့တူတော့ဆိုမိုးချိမ့်တဲ့နဲ့တူတယ်ပေါ့စိတ်မတည်ငြိမ်နဲ့မိုးချိမ့်တဲ့နေနော်တန်ရောစနဝလဟကံတန်ရောစင်ဆိုတဲ့မိုးတိန်နေနော်အဲ့ဒီစိတ်မတည်ငြိမ်မှုတွေတန်ရောစင်နေနဲ့လုံးလိုက်တဲ့အခါမှာမိုးကြီးဟာကြီးကျယ်ရွာချလိုက်တော့မိုးကြီးတွေပေါ်လာတယ်ဝါဟာဝဟန္တိသူဒိဋ္ဌိ အတွေးမှားနေတဲ့ပုဂ္ဂိုလ်တယောက်ကိုတိတနာဆိုတဲ့မိုးရည်တွေကတိုက်မျောပြစ်လိုက်တယ်။ဒါ
Ta uba ma ni ne pyo la no. Noga ma di di ni khe ma ba chi ni. Mori da ywa de kha ja lo yi de myo ba twa ja la. Ha la wan dwin daw ma ba ho lo nge de sa ni law ga yi de myo ba twa ja de pugu ri shi le. Bhogyi do a ai do ma ta si buddha nya ga yi myo twa de ma ne ko ta si buddha yangon ga ni yau la de mi ya tha na. A na ja mo ni ka twei la ya. Tazi Buddha yaulara. Ero, wanduigu. Tazi Buddha go manet lina e yaubi. Wanduigu becheva yau dosi. Nile tona e lama ariupsha. Pshato yiri at o si ni rume. Kangang lu, kali dazi yu wainton ni re poma. Shimbiadi kali wo lai toba su. Kapa isi ante me lai lu. Nubu su kule yire myoje myotoma haiche. Langu pshatoha. Yanni Lina yi jamasaka yi bian yaut. Mane Lina yi gira, era wanwe ma yi chi runga, no? Wanwe ma se puen cha ra, yi ri miyo dwa ra, du ri de, di cha ra po, ai chunga. Eni le chun miyo dwa ra ri dwi de, era lu, di, tarwari halewe tante ya re ma, akulube, mori chew, ໃດໃດດັດລະວີມູຣີຍွာຊາໄລດີຍွာຊາໄລແດມູຍີແດມາມ્યો ປາບີໂຕຈາເອມ્યો ປາຕົວລະພາລີຈောက်ໂຕຕະນາສຸເດອະດຸອີດີແດລູດີຫາທີ່ຕັນຍາຍີຍິນຈົ່ງມາມ્યો ປາຕົວຈາລະຜິດແດຕະວົນດີຕະປະດີຕໍດາລັດຕາອຸປິສາໄຕເທດີຕີຕໍດີກໍນິວາຣີຍາຕັນລະຕັນກໍຫິສັດສະດີອະເຈນີ້ດຄູພໍປຍາ เนาะမြည်ရဲမှာဆိုလို့ရှိရင်ရှည်ရီစီးနေတယ်ကန်းကြီးမှာဆိုလို့ရှိရင်နွယ်ပင်ကြီးတွေပေါက်နေတယ်နွယ်ပင်ကြီးတွေပေါက်ပါတယ်အဲ့ဒီမှာတေသောတေကောနေဝရေရတန်လက်တန်ကောဟိစိတ်စတိအဲ့ဒီမှာတသွင်းသွင်းစီးနေတဲ့မြည်ရီကိုဘယ်သူတားမလဲပေါက်လာတဲ့နွယ်တွေကိုဘယ်သူဖြတ်ပြီးရှင်းပေးမလဲ ตันเตยอะไรมายีรีเจ้าเหมียวปาตั้วเมนวยเวญีรีเจ้ามะรู้ลูหาฉีหนองตกชิ้นคันอะไรไอ้เจ้าเนี่ยฤาฤาก็บดุชิ้นไปไหนตะแลสุบีญีตั้วได้อเนเนี่ยตัวบาเปล่าတော့เวลันกรอถะปัฏฐันติตอตานันตันนิวาเรยสีละได้ยีรีโกหันตาโพยาด้วยกัมปองกะตินโตมุตะเพชิกันนี่มาเป็ดเตวียาสรามิ้วฤาปอกนี่ เนาะเยซีฤาโตตาสีได้อย่าฤาบดุลุบไปมะแลตอตานันนิวรยันเยซีฤาโตตาพุมาติมโนมโยตอตอรุขังวะทหัตตาลุเวอะชิงอะคงเนี่ยสีละได้เยเยหาติปิตวินโกผัดตอกไปไตเมียวตั้วดุเม้งโกเอรุตัดเหมี่ยวไตเมียวไปไม่ตั้วบะสิเน ตันเตยอะไรมาไตမျောခံလဲရလို့ရှင်ပင်ငယ်ထီအောင်ရောက်သွားနိုင်တယ်တဲ့အဲ့ဒီမှာဒီပုဂ္ဂိုလ်ကတေလကာနိဆိုတဲ့ပုဂ္ဂိုလ်သူများဟာသူဟာယဟန္တာဖြစ်ပြီးအသိဉာဏ်ရင်းချက်တာမို့အခုလိုအကြောင်းမျိုးမျိုးခေါင်းထဲမှာထည့်စဉ်းစားတယ်စဉ်းစားတဲ့အခါမှာသူအမှန်ကန် ยัสสวะพะยาเยเตียะโกยัสสวะพะยาโกตุ้ยสิตวาเรปอเนาะเอวมิพะยะสันตัตตะอัปปาระปารมิตาโตเรดิเบกังก็นี่โหเบกังโกชาจั้นนี่เรเฉยอะกุโลจ้องเสียรีเบี้ยอันเยรีเนี่ยจ้องนี่เรตุมาดาโนปัญญาหุโดตัตตะอิติตังฆานิติวิโตยานังฆาริฉายันทาเรอมัตติยะโกส่งมาตนเตนัตเต မြတ်စွာဘုရားကိုသူတွေ့ရှိတာဖြစ်ပါတယ်သူခက်ခဲကြုံနေတဲ့အခါမှာဘုရားနဲ့တော့တွေ့တယ်ဒါကံကောင်းခြင်းတစ်ခုပဲเนาะလမ်းညွန်ပြတ်သားမဲ့ဆရာနဲ့သူတော့တွေ့ပါတယ်တဲ့သောပန္နံသူကတံတုတ်တံဓမ္မတာရပယံတံပါဒာတိဝေရှမနတမာဘာယိတိစပြဝီသူဟာအဲ့ဒီရေစီးဆောင်နဲ့မျောပါနေရတဲ့ဘဝမျိုးကိုရောက်လာတဲ့အခါမှာတဲ့
ခလေကတခုဖန်ဆင်းပေးထားတယ်ခိုင်မှာရေစီးထဲမှာစီးပါမသွားနိုင်နဲ့ခိုင်မှာလေခလေကကြီးတခုကိုဖန်ပြီးပေးပြီနော်ဖန်ပြီးပေးပြီတဲ့အခါမကြောက်နဲ့လို့အဘေစကားလည်းပြောတာကိုသူရရှိခဲ့ရတယ်ဆိုတော့မြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့သူယနေ့မှာရှိတဲ့အခက်အခဲတွေအလုံးမှာဘုရားတရားနာလည်းရတာပြေပြောက်သွားတယ်ဟောပြောတော့နော် ဒုဟာလွန်ကြောက်နေတဲ့ဦးဇင်းနာရှင်ဒေဇင်းဆိုရှင်ရဒုက္ခတွေကိုကြောက်လန့်ပြီးယနေ့မှာစူးဝင်နေတဲ့ကိလေသာညှောက်နေတဲ့အတွက်စိတ်အားငယ်နေတဲ့အချိန်မှာမြတ်စွာဘုရားနဲ့တွေ့ရတယ်တွေ့တဲ့အခါမှာမြတ်စွာဘုရားကရှည်တဲ့မျောပါနေတဲ့ပုဂ္ဂိုလ်လှေကားချပေးလိုက်သလိုတရားကိုပြသလိုက်တယ်လို့သူဆိုလို့ပြီးတော့မကြောက်နဲ့ဆိုတဲ့အဘေစကားလဲသူကြားလဲရတယ် တတိပဌာနပန္တာရံအာရုံရှပစ္စဝခိတံယန္တံပုဗ္ဗေမေညိတံသက္ကယပိရတံပစံမြတ်စွာဘုရားပေးတဲ့ဤတိုင်းတတိပဌာန်ဆိုတဲ့အဆောက်အဦးပြတ်တတ်ပေါ်မှာတက်ပြီးတဲ့အခါမှာသူ့ကိုယ်သူသူ့ဘဝသူဆင်းရဲနေဒါကမ္မထာအထုတ်တာပြောတာနော်။တန်လျာရဲမျောပါနေတဲ့အခြေအနေတခုကကဲ့တင်ပြီးတော့မြတ်စွာဘုရားကဘာလုပ်ရမယ်ဆိုတာကိုလမ်းညွှန်လိုက်တဲ့အခါမှာ တတိပဌာန်တရားကိုသူကြိုးစားအထုတ်တယ်တဲ့အဲ့ဒီကြိုးစားအထုတ်တဲ့အခါမှာယန္တံပုဗ္ဗေအမိညိတံတက္ကယပိရတံပစံတက္ကယရဲ့ပျော်မွေ့နေကြတဲ့လွယ်မားတဲ့အယူဆရှိတဲ့ပုဂ္ဂိုလ်တွေပေါ်မှာသွားပြီးတော့အထင်သေးမြင်သေးဆိုတာသူမဖြစ်ခဲ့ပါဘူးတဲ့ဇေတာသမက္ကမထက်ခိနာဝါယအပိရုဟေနအနာဒိဋ္ဌာယအတ္တနံဒိဋ္ဌမထက်ခိမௌတ္တမ မြတ်စွာဘုရားရဲ့ကတည်မှုကြောင့်သူဟာလမ်းညောင်းကြီးကိုတွေ့ခဲ့တယ်။လမ်းညောင်းကြီးကိုတွေ့ခဲ့တယ်။မြတ်စွာဘုရားညွှန်ပြတဲ့လှေပေါ်မှာသူတက်စီးပြီးတော့နော်ကိုကိုကိုခိုင်မာတဲ့တရားတစ်ခုရရှိပြီးတဲ့အခါမှာကံအယောက်ကူးခဲ့နိုင်တယ်ရေတဲ့မျိုးပါမသွားဘူးစိတ်ကံပဲကိုရောက်အောင်သူကူးလာနိုင်ခဲ့တယ်။ဒါသူ့ရဲ့ဘဝအတွေ့အကြုံတွေကိုပြောပြီးနောက်ဆုံးမှာ မြတ်စွာဘုရားကိုချီးမွမ်းစကားသူပါပြောလဲဆိုတန်လာအတ္တသမုဋ္ဌာနံဘဝနှစ်တိပပဝိတံအေတိတံအပ္ပတယာဒေသေတိမေကမုဒ္ဒမံမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟာတဲ့ဒီဘဝကိုဖြစ်ပေါ်စေတတ်တဲ့တဏှာဥဆောင်ပြီးကိုယ်တဏ္ဏမှာဖြစ်ပေါ်တဲ့ကိရိတာဆိုတဲ့မြားညောင်းကြီးတွေ ဘေရောမှာမဖြစ်ရသေးအောင်မဂ္ဂင်၈ပါးဆိုတဲ့လမ်းညောင်းကြီးကိုပြီးခဲ့တယ်။မေတ္တာမေတ္တရားကိုအထုတ်စေတယ်။မဂ္ဂင်၈ပါးဆိုတဲ့လမ်းညောင်းကိုပြီးတယ်။ဝိပဿနာတရားဆိုတဲ့လမ်းညောင်းကိုဖော်ပြီးတယ်။အဲ့ဒါဘေရောမှာနောက်ထပ်ဒီရှင်နေကညှောက်နေတာပြန်ပြီးတော့စူးတော့မှာမဟုတ်တော့ဘူး။ဒီကရတ္တနုတိယတံစိရရတ္တမထိဋ္ဌိတံ ဘုဒ္ဓမေပါဏုတိကံထံဝိသတောသပဝဟနောမြတ်စွာဘုရားသခင်ကိုရောမြတ်ဟာတရဝရိယသနမှာဖြစ်ပေါ်နေတဲ့အစိတ်တွေကိုပျောက်ကင်းတော့အောင်ကုသပေးနိုင်တဲ့ပုဂ္ဂိုလ်သူများဖြစ်လို့တဲ့သူရဲ့ယင်းနဲ့နှလုံးထဲမှာနှစ်ပေါင်းများစွာကတည်ရှိနေရတဲ့ယောဂဟောင်းယောဂဆွေကိရိတာဆိုတဲ့အညစ်အကြေးကြီးအနှောင်အဖွဲ့ကြီးကို မြတ်စွာဘုရားဆင်းနေတဲ့ကုလိုက်တဲ့အခါလုံးဝရှင်းနေပြီသူဟာလွတ်မြောက်တဲ့ဘဝကိုရောက်ခဲ့ရပါတယ်ရဟန္တာဘဝကိုရောက်ခဲ့ရပါတယ်လို့ဒီလိုတေရကဏိမထေမြတ်ကယဟန်နေကိုသူကိုယ်တိုင်ကျင့်ကြံကြိုးကိုအထုတ်ခဲ့တဲ့သူကိုယ်တိုင်တွေးတောဆင်ခြင်ခဲ့တဲ့သူကိုယ်တိုင်ကြုံတွေ့ခဲ့တဲ့စဉ်းစားခဲ့တဲ့အချက်တွေကိုပြောကြပြီးမြတ်စွာဘုရားရဲ့ကုန်းတော်ကျေးဇူးတော်တွေကိုပူဇော်တ
တင်ထားတာဖြစ်တယ်တရားချက်ကသူတို့ရှင်ပြိဿအပေါင်းတို့မထေရမြတ်တို့အမတ်တရားစကားတွေဟာသူတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အတွေ့တွေကိုမှတ်သားပြီးလူတွေကိုတကယ်ကိုမှန်ကန်တဲ့ဘဝလမ်းကြောင်းပေါ်ကိုတင်ပေးတဲ့ခိုင်လိုင်းတဲ့ဖွဲ့ဟောကြားပြီးပြောဆိုခဲ့ကြတာဖြစ်လို့မိမိတို့ဘဝမှာလည်းပဲမှတ်သားနိုင်ယူချပြီးတကယ်ဘဝရဲ့အခြေအနေကိုစဉ်းစားသုံးသပ်လို့
ထိုအချင်းဤဇိုးတွေကလွတ်မြောက်ရလွတ်မြောက်ကြောင်းမခင်ရှင်မှာအကျင့်တရားကောင်းကိုတို့တွေတွေကျင့်ကြံကြိုးကိုအထောက်အကူမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီးကြိုးစားအထောက်နိုင်ကြပါစေကုန်တည်းမေတ္တာပို့ရအောင်တတဝါမြတ်စွာဘေးရန်ကွာ ชันนาจะบาสีชันนาจะบาสีตัตวะมะสวาตัตวะมะสวาเปยังกวาเปยังกวาชันนาจะบาสีชันนาจะบาสีมิตรายีจังมิตรายีจังโนงาภังโนงาภังเย็นเย็นจะบาสีเย็นเย็นจะบาสีเตชิจัมมาเตชิจัมมาเสฉันตา ลุยาสันดาปิบาติเตชิจัมมาเตชิจัมมาสิจันตาสิจันตาลุยาสันดาปิบาติลุยาสันดาปิบาติธัมโมตระณปิเวตวานะวิตาตัพเพตมุหตะอาสรามราติติภาวะนิพพานังยันตุตารอ ธรรมโมตระณโลวัตโตตมโหสิตองกิ้มเหี่ยวจีเอเตยาสีโกปิเวตวะวันตาสวินปะตอกจายะนาจายะกုံโตจอกวิตาตะเวปุสัญญะนอกิเลสาสิยะตอกหุตะมะยะโรติตมุหะตะเป็งจะเวตฤยีมะตินตะเกตุกิเสนล้วนเปี่ยวเปมะยอกอองเปเผาะอกงติหอนตุสิสิมะตุยผิดจะบาสิกုံตะรี อัสรัมรังโอจินเลกวานาจินเลกินติจินเลสินทะโตติติวังกิริตังอุปุคคะติงกิญญียาอสิผิดเปถะโตนิพพานังนิพพานหุขออิมุโรโตตารวะเตยะฉิกิสิกังเวญญะตุโรสิญญาโตติยันตุปารมีอสิ้นสิ้นญิเนญญิ่ มะเล่นบงเตไส้หยอดหมู่จะบาสิกงตะดีสาธุสาธุสาธุเจซูရှင်เสียรอพะยา ဒီနေ့ညလူတိုင်းရပါသောကောင်းမှုအဆုစုတို့အတွက်တရားလူရှင်များနှင့်တကွတရားနာပိသက်ပေါင်းသူတော်ကောင်းတို့နှင့်အတူသုံးဆက်တဘုံကျင်လေကုန်သောလူနက်မြမဝိနည်းတတ္တဝါအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေစက်သွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားခြင်းမြတ်တော်မူပါယံခြေတော်အဆုံးဥခတ်၍ယုတ်သေးစွာလျှောက်ထားအပ်ပါသည်ဖျား อนุสจะสินเพยาสินเพยายาฤดูฤดีธรรมอติญญังธรรมอติญญังยาสีมะตาลินยาสีมะตาลินนิพพานฉันตะโกนิพพานฉันตะโกยมอปุญไนบาตอจอกยมอปุญไนบาตอจอกธรรมอติญญังธรรมอติญญังยาสีเสยังยาสีเสยังยีตัญญะละเย ธรรมตะเวธรรมตะเวสิญญ์จิมาสิญญ์จิมาปุโลจะฤยปุโลจะฤยอมตะทานาอมตะทานาธรรมทานาธรรมทานาเตยอลุโรโกเตยอลุโรโกเปตุจะภาโกอิเตยอลุโรโกเตยอดอมญะโกเตยอดอมญะโกยุติลิเมสวาสุติลิเมสวามัมมัตตานา อายุธาเลยนาจาจะภาโกอิเตยาโดญญะโกตัตตวะวุฑฑุสุสุโรภิญสุสุโรภิญปูโซจะภาโกอิปูโซจะภาโกอิยะนิยะคุอะทุปิโลจายะโตอะทุปิโลจายะโตเตยาหอยะจิน ธรรมเทศนาธรรมเทศนาเตยานายะจิเตยานายะจิธรรมตวนาธรรมตวนา
Yadogo, Binduyajin, Tamadana, Yadogo, Buzoyajin, Tamabuza, Kudu Sirana, Yavyadudi, Toka Kate, Chonye Yama, Nani Vai. จองทบังจองทบังชิบาสีดาชิบาสีดาชิมพยาอีกัมมุอีอีกัมมุอีอโพภากะโกโพภากะโกอมิอภะอมิอภะอโพภาเสยตมามาสาวีสาวีวาทุกบาดาวาทุกบาดาดุณัพเจมา ตัตวะอะญะรุอาตัตวะอะญะรุอาอะญะอะญะอะญะวีงะบาโกอิวีงะบาโกอิกุโตอะญะกุโตอะญะโพธิยาจะกุณฑิภิเวโพธิยาจะกุณฑิภิเวกุสิทธิ์นะภะกุสิทธิ์นะภะชันตาจะติชันตาจะติชิจะบาติกุณฑรี ตังกาอัญญะสุยรณายรณาตุบะอุทัยทาฤติลากุงตมาดิกุงปัญญากุงธรรมกุงโตภิญปิสงนอมุโตอนันตจิสุรศีลเสยรศีลตุญญะจิยาชิโกภูโซภูเหมมันละยอตะพังกะโรจายะอองเคะเหมียโอกาตะโอกาตะโอกาตะกายะกันวะสีกัง มโนกันตัพพะโรตะขะติงโนอะปิตะวุโกยัพพาสิจิอะโจมาปะทังมาทุติยะตัตติยะตะเจนะเจตุงเจญะมาพะยายะรณะเตยายะรณะตังกายะรณะยะรณะญะตุมารุโกอะโยตะติ ตวิฎีโยวิวิสันตุตังโกรังโกวินัตตุมาติปวันตนตรายาทุกขิติกายุโกภวะอภิวาทนะติเลยตะนิสสังโฆฏะปะสายิโนสัตตะโรธัมมะวุฑันติอายุวนโนทุกขังปะนังมีเรสุเนปิยาโหมิเชนเนปะยาโบตามิเต